ဒီနေ့ကတော့ဒီနေ့ကနေ့လယ်ကမှရှင်နေ့လယ်၁၇နိုင်ခွဲသတင်းတွေကိုကျွန်မများစီမံတင်ဆက်ပေးမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းတွေကတော့ကမ္ဘာမှာကအမေရိကန်ဒေါ်လာတန်တရာချိယူမဲ့သတင်းပါဝင်အခြားဆိုင်ဝင်ကြောင့်ဝေသတင်းတွေတင်ဆက်ပေးပါမယ်ရှင် နွေနိုင်ငံဝေကြီးကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်းအတွက်ကမ္ဘာ့ဘဏ်ကအမေရိကန်ဒေါ်လာတန်တရာနဲ့ညီမျှရင် ဒီခန္ဓာကိုစီမံကိန်းနှင့်ဘဏ္ဍာရေးဝန်ကြီးဌာနနှင့်မြန်မာနိုင်ငံတော်ဗဟိုဘဏ်ပြည်တော်စုရှေ့နေချုပ်ယုံစီဝါရေးနှင့်ကုသရေးဝန်ကြီးဌာနနှင့်ကမ္ဘာ့ဘဏ်ကိုယ်စားလှယ်တွေတက်ရောက်ခဲ့ပါတယ်ရှင်။တန်လွင်တရာချောင်းဆောင်ကိုဗိုလ်ချုပ်ဆန်တရာအမည်နဲ့မေလ၁ရက်နေ့မှာဖွင့်လှစ်တော်မယ်ဆိုပေမဲ့မွန်ပြည်နယ်ကလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဒီကိစ္စကိုမသိရှ
ဒီနေ့လွှတ်တော်ကိုယ်စားလှယ်ဒေါ်ချီချင်းများကတော့တုံးအနေနဲ့တခြားကိစ္စတွေကိုသာကွင်းစင်းလေ့လာနေပြီးတရားဖွင့်မဲ့အကြောင်းကိုတော့မသိရဘူးလို့ဆိုပါတယ်။တန်လွင်တရားချောင်းဆောင်ကိုဘိုးကျော်အောင်ဆန်းအမည်တတ်မှတ်ဖို့အစိုးရတင်သွင်းခဲ့တယ်။ဒေါ်မီကွန်ချန်းကလည်းသူ့အနေနဲ့နေကိုရောက်နေတဲ့အတွက်မသိရဘူးလို့ဆိုပါတယ်။ဒီတရားကိုမေလာတရနေ့မှာဖွင့်လှစ်ဖို့စီစဉ်ထားတယ်ဆိုပြီးမု
ကျခိုင်ပြည်နယ်ကြောက်တော်မြို့မှာမိုးချိုထိမှန်ပြီးဇနီးမောင်နှံတို့တေဆုံးခဲ့ပါတယ်အခုလ22ရက်နေ့ငါးနာရီလောက်ကမိုးရွာနေစဉ်ကြောက်ကြားဖြစ်သူကနေအမိုးဆိုးမှာရေချိုးနေပြီးမိမဖြစ်သူကထမင်းချက်နေစဉ်မိုးချိုးပစ်ခတ်ထိမှန်တေဆုံးခဲ့တာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးကြောက်တော်မြို့မှာရေစခန်းကတေမှုတေကင်းနဲ့အမှုဖွင့်ထားတယ်လို့သိရပါတယ် တေဆုံးသူနှုတ်ရဲ့ကြံ့ရည်သူမိသားစုတွေကိုလည်းရခိုင်ပြည်နယ်ဆိုရောက်ဖွဲ့ကငွေကြက်9000ထောက်ပံ့ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတော့စစ်တွေသတင်းနောက်မျက်ဝေကပေးပို့ထားတာဖြစ်ပါတယ်ရှင်မစ္စတာအော့မြန်မာအော်ဂနိုက်ဇေးရှင်းကတတိယကြိမ်မြောက်ဆယ်လို့ရှင်ပြိုင်မဲ့မစ္စတာဂလိုဘယ်တင်းမြန်မာ2017ပြိုင်ပွဲလူရွေးပွဲကိုအခုလ23ရက်အော့ဂတ်ဟိုတယ်မှာကျင်းပမှာဖြစ်ပါတယ်ဒီ
Antiga, say the neck, go ye go de gammon, lunerigo, read a web titelo soare. Nemananga goes up, you shimme to go juice, piano. Nasongwego, lame, outdoala, tie nangama, robani asha, nangamang, yaswaga, say jota, lunerie, Pawin shimme and yam up titelo diavare. Tibianwego, Nemananga goes up, you pee, Narongsanga, Gunega, but watching, we all shim dangere, Tau toga, best morat, a web sugo, yashigabi. ဒီမှာပဲရနာပါမယ်ဒီကနေ့နေ့လေ 29 ခွဲမှာလေသတင်းစီစဉ်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနှစ်သက်မှာရှင်လန်းချမ်းမြေကြပါသည်ရှင်